ဆက်လက်ပြီးတော့အမေစုက၄တောင်ချစ်ခင်ကြတဲ့အမေစုရဲ့သားများသားသမီးများဖြစ်ကြတဲ့အမေစုကိုချစ်ခင်ကြတဲ့အွန်လိုင်းမိသားစုကနေပြီးတော့ကျော်ပြေဒီဆက်မြန်မာဖြစ်တဲ့အတွက်စင်ပေါ်တို့နေရာယူပြပါရန်လေးစားတာဖြင့်ပြစ်တာခံပါတယ်ခင်ဗျာYeah, yeah, yeah.
ဒီကနေ့ဒီမိုကရေစီရတနာကြီးကို Mesu chamba base.
수찬다바세따로실제예수찬다바세미로칠제예수찬다바세따로실제예수찬다바세ရဲ့ဘလိုပဲကာနေလုံးမနေတက်ပြမြအစ်စ်ကုတောင်းတို့ရဲ့အာဇာနည်ရဲရဲတောက်လို့ဗာတိတီတီသူချစ်တော်အမေစုအားကျမ်းပါစေကြောင့်မေတ္တာပွားကိုနိုင်ရန်ရဲ့ရှိခီးအတွက်ပြည်သူတရလုံးလက်တွဲတည်းအောင်မြင်မှုတွေစခဲ့ပြီး2015အတွက်တောင်းစုဤကုတောင်းမိခင်အောင်စေကြောင့်တင်းတင်းလောင်းလို့ဒုစုတောင်းဒီမိုကရေစီအရေးအတွက်ရှေ့ဆက်သွားမယ်ခရီးဆက်ယေရှုကျမ်းပါပါစေ။မိရချစ်တဲ့ယေရှုကျမ်းပါပါစေ။သူအလုံးချစ်တဲ့ယေရှုကျမ်းပါပါစေ။မိရချစ်တဲ့ယေရှုကျမ်းပါပါစေ။သူအလုံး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 ချစ်တဲ့ယေရှုကျမ်းပါပါစေ။耶稣见马见大雪蓝色โอเคครับเดี๋ยวเราหนอกบ้านจิตเนี่ยเนี่ยชื่ออ่ะเดี๋ยวคุณหลอเมธุโหจิ๊ญญะน้อเนี่ยเมธุตาเหมี่ยวดูว่าจิตุจิตใช่ป่ะ